တနူးပြူမြို့နယ်မှာစံချိန်တင်မိုးသည်ထန်ပြီးအရာဝတီမြေကြီးလည်းမြင့်တက်လာတဲ့အတွက်မြေကန်းတလျှောက်ကရွာတွေမှာနှစ်ပတ်ကျော်ကြာရေနစ်မြုပ်နေပါတယ်။လင်းအိမ်သတင်းပေးပို့ထားပါရှင်။အော်ရက်ကဒါရေမြုပ်ပါလေ။အရာဝတီမြေကြီးနယ်ကရဲမှာရှိတဲ့အရာဝတီတိုင်းတနူးပြူမြို့နယ်မှာစံချိန်တင်မိုးသည်ထန်စွာရွာသွန်းပြီးမြင့်ရင်တက်လာတဲ့အတွက်မြို့နယ်အတွင်းကမြေကန်းတလျှောက်ရွာတွေမှာဩဂတ်လ5ရက်ကလေးကရေနစ်မြုပ်နေတာနှစ်ပတ်ကျော်ကြာလာပြီဖြစ်ပါတယ်။တနုဖြူမျိုးတပတ်ကမ်းမှာရှိတဲ့စံကင်းကျေးရွာအုပ်စုအပိုင်းဆိုင်းစုရွာမှာတော့မြင့်ရီတို့ပြီးကမ်းမပြူတဲ့အတွက်နေ18လုံးအထိအချိန်မီရွှေ့ပြောင်းခဲ့ရတယ်လို့ဆိုပါရစေ။ဒီတိုင်းတော့မတက်ဘူးဒီနေ့မှာတက်လာဒီနေ့ပေါ့နော်1400ရတဲ့တစ်ခါတစ်ပြေးတက်တယ်ဒီနေ့ကလည်း1400ကျော်ဒီလောက်ဖြစ်သွားပြီ။အခုဆိုရင်တော့တုတ်ကွေးယောဂါဒီဖြစ်တယ်ပေါ့နော်ဆေးုံတွေပါကလေးတွေတော်များများတော့ဆေးုံတွေရောက်နေကြတယ်ကျွန်တော်မဲဆိုဝမ်းပြတ်ယောဂါတွေတော်တော်များများဖြစ်လာပါတယ်။အဲငကိုတော့ကျွန်တော်တို့ကဒီဘုရားတစောင်းပေါ့ဘုရားတစောင်းတော့ကြောင်းကံပေါ့အဲအဲ့နေရာတွေမှာခိတ္တကအရာကြီးဆိုလိုပြီးတော့မှာဒီကကျွန်တော်တို့ဟိုပြေးသွားရင်တော့တဲရီပါရီသူရန်နေပြီးတာနဲ့တဲရီပါရီသူပဲမယ်အဲ့ဒါမှကျွန်တော်တို့ရှူကြောင်းပုံနေတိုင်းတိုင်းပါပြီးခဲ့တဲ့ဇူလိုင်လတတိယအပတ်ထဲကရေလွှမ်းနေတဲ့အတွက်ဓနုဖြူမျိုးနဲ့ဆန်ကင်းကြီးရအောင်စုကဆိုင်းစုတာကြီးတန်းတမန်ကင်းစတဲ့ရွာတွေမှာအင်ဂျီ84လုံးကလူဦးရေ300ကျော်နန်းတော်ကုန်းကြီးရအုပ်စုကမြင်းစုရွာနဲ့အေးတရရေလေကျောမှာ125အိမ်ကလူဦးရေ280ကျော်အုံမင်ဝင်းကြီးရအုပ်စုရေလဲကြီးကြီးရကအင်ဂျီ48လုံးလူဦးရေ240ကျော်နဲ့ရွှေတင်ကျွန်းရွာရဲ့အင်ဂျီ90ကလူဦးရေ189ယောက်အထိရေဘေးတင်နေကြပါတယ်ဆိုင်းစုရွာကရေဘေးတင်လူဦးရေ300ကျော်ဟာရွာပဝင်းကျင်ကဖျားတစောင်းနေမှာရေးပေါ်ရှိပြောင်းနေထိုင်ရသလိုရေလွတ်တဲ့နေရာတွေမှာယာယီတဲထိုးပြီးနေထိုင်ကြသူတွေလည်းရှိနေပါတယ်ဘူးဒီလေတွေတိုက်တဲ့ညပေါ့ဆယ်နာရီလောက်ကနေကျွန်တော်တို့အိမ်လောလောဆယ်ဖျက်ရတာတော့ဘယ်လဲငားရင်ဖျက်ရတယ်ပေါ့မနေ့မိုးလင်းတော့တခါထပ်ပြီးတော့တည်ရင်ထပ်ပြရတယ်ပေါ့ဟုတ်အဲ့ကြတော့ကျွန်တော်တို့ဘယ်လိုလဲဆိုတော့လုပ်ငန်းကံကံနဲ့မကောပဲဘူးတွေရတဲ့ယူဟာလေရတဲ့တိုက်အဲ့ဒီဒီရတဲ့ကြည်လာကံမှာစောင့်နေရမဖြစ်သေးဘူးကျွန်တော်တို့အားချင်းဖျက်ရတယ်ပေါ့ဖြေပြောင်းပြီးတော့ကျွန်တော်တို့ဒီမှာအခုဆယ်မျောင်းနေပြီးတော့ပြည့်တဲ့နေရာလေးကိုကျွန်တော်တို့နေထိုင်ရတယ်ကျွန်တော်တို့ဆောက်ပါတယ်အခုနှစ်မှာဓနုဖြူမျိုးအနေနဲ့စိုးရင်ရေမက်ကိုမကျော်လွန်ခဲ့ပေမဲ့မိုးနဲ့လေများတဲ့အတွက်ကမ်းမာနီနေထိုင်ကြတဲ့လူနေအိမ်တွေအပြည့်စည်တွေပုံများခဲ့တယ်လို့မြန်မာနိုင်ငံရေးဘော်ကယ်ဆယ်တုံ့ပြန်ရေးအဖွဲ့ ERDN ရဲ့ ARI တိုင်းတာဝန်ခံကဆိုပါတယ်2016ခုနှစ်ကလည်း ARI တိုင်းတွင်းက ARI မြစ်တစ်လျှောက်မှာအခုလိုရေကြီးမှုနဲ့အတူကမ်းပြိုတာတွေဖြစ်ပေါ်ခဲ့ပြီးကမ်းထိန်သိမ်းရေးလုပ်ငန်းတွေလှုပ်ဆောင်ခဲ့ကြရပါတယ်ဒီနေ့ကတော့2016နှစ်ကတက်ခဲ့တဲ့မြေအနေထားကိုအမြင်တော့တက်တဲ့ရေချင်ကိုမြေုံလောက်တော့ရှိခဲ့ပါတယ်။ဘယ်အန်ဒီရေမက်ကိုမကျော်ခဲ့ပါဘူး။ဓလူမျိုးအနေနဲ့ပေါ့နော်။ဓလူမျိုးအနေနဲ့အန်ဒီရေမက်ကိုမကျော်ခဲ့ပါဘူး။သို့ပေသောညာလေရာဇီဦးသူရဲ့အဲရေမိုးတွေလေတွေများတဲ့အတွက်ကတော့ကျွန်တော်တို့အေယာီမြေကမ်းတစ်ပင်းမှာလလုလဆာနေထိုင်ကြသောပြည်သူလူထုတွေရဲ့အနေပိုးအိမ်တွေအပြည့်အစုံဒီနှစ်မှာပုံများမယ်လို့ကျွန်တော်ခန့်မှန်းမိပါတယ်ဗျ။ဇူလိုင်လတတိယပတ်ကနေဩဂတ်လ6ရက်အထိအေရော်တိုင်းထဲမှာရေလွှမ်းမိုးထားတဲ့မြို့နယ်18မြို့နယ်အထိရှိနေပြီးရွာပေါင်း80ကျော်ကရေဘေးသင့်အင်အားစုတွေအကူအညီလိုအပ်နေတယ်လို့မြန်မာနိုင်ငံရေးဘော်ကယ်ဆယ်တုံ့ပြန်ရေးအဖွဲ့ ERDN ရဲ့မှတ်တမ်းတွေအရသိရပါတယ်ကျွန်တော်လင်းပါ